မင်းမင်္ဂလာပါဗျာဒီနေ့တော့ကျွန်တော်ဒီ Kali Linux မှာပေါ့เนาะ VPN ကိုဘယ်လို VPN ကို setup လုပ်ပြီးတော့သုံးမလဲဆိုတာလေးပြောပြပေးတော့မယ်အဲ့တော့အခုလောလောဆယ်တော့เนาะကျွန်တော်ပြောပြပေးဖို့ရွေးချယ်ထားတာကတော့ Proton VPN ပေါ့ဘာကြောင့် Proton ရွေးလဲဆိုတော့ Proton က free သုံးလို့လည်းရလို့ပေါ့เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ပထမအဦးဆုံး browser ကိုဖွင့်မယ်အဲ့တော့เนาะဒီမှာကျွန်တော်တို့လောလောဆယ်ဒါ VPN မရှိတဲ့အချိန်တွေပေါ့နော် Proton VPN ဆိုပြီးတော့တစ်ချက်ရှာကြည့်အောင်နော်အဲ့တော့ protonvpn.com ဆိုတာလေးတွေ့ရယ်โอเคနော်အဲ့တော့အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဒီ Windows အတွက် Mac အတွက်နော်ဒီမှာ Android အတွက် Linux အတွက်ဆိုပြီးတော့တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Linux အတွက်ကိုသုံးမယ် get protonvpn now ဆိုတာလေးကိုနှိပ်ကြည့်သူကမှ pricing နေပြထားတာပေါ့เนาะဒီလာစင်ကြီးဘလောက်ပါညာတွေပေါ့ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့က get VPN for free နေပဲသွားမယ် Android တွေအတွက်ဆိုရင်တော့လွယ်တယ်ပေါ့เนาะဒီ Play Store မှာဝင်ရှာလိုက်ရုံပဲဆိုတော့အဲ့တော့ free ရဖို့အတွက်ကိုကျွန်တော်တို့ကပထမအဆုံး account ဖွင့်ရမယ်အဲ့ဒီမှာကျွန်တော်တို့ကဒီ human ဖြစ်ကြောင်း human verification check လုပ်မယ်။ဒီကနေ download ဆွဲလို့ရမယ်ကျွန်တော်တို့ဒီမှာ linux stress ဆိုပြီးတော့ download သွားလို့ရအောင်။နော်။အဲ့တော့ဒီမှာ download ဆိုရင် तू ကဒီစာမျက်နှာကိုရောက်မယ်။အဲ့တော့ तू ကပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ support တက် sorry ဒီ तू က support လုပ်ပြီးတဲ့ distro တွေရှိတယ်ပေါ့နော်။ဒီကျွန်တော်တို့ရဲ့ device တွေကဒီထဲမှာပါမယ်ဆိုရင်ပေါ့နော်ဒီ list ထဲမှာကျွန်တော်တို့ရဲ့ sorry system ကဒီ list ထဲမှာပါမယ်ဆိုရင်ဒါຕົງລຸຍາແດ່ບໍນໍນໍປີ້ດີເທັມມາບໍ່ປາອູ້ສຸຍິນໍມາຕົວບາຕົງລຸຍາດີເລີຍສໍນີ້ມາບໍນໍ Open VPN configuration file ນໍເອົາ Open VPN configuration file ສໍຍິນໂກຍແດ່ດີ operating system ບໍນໍອຸມາ Linux ສໍຍິນ Linux ສໍປີ້ຢູ່ໄລແມ່ເອີ້ protocol ກາ UDP ລາ TCP ລາຢູ່ປີ້ດໍນໍຈໍລຸດີມາດີ free ສໍຍິນແລ free server ບໍນໍດາດີຢູ່ປີ້ດໍ download ສ້ວຍລຸຍາແມ່ນໍນີ້ມາສໍຍິນ download ສ້ວຍດຽວ Open VPN configuration file ນີ້ຕື່ຍາແມ່အဲ့တော့အဲ့ရနေဆွဲလို့ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့က wire gap user တွေဆိုရင် wire gap configuration ကိုလည်းဒီမှာပဲကိုယ့်ဘာကိုကိုယ့်ရဲ့ operating system နဲ့ကိုက်ညီအောင်ရွေးချယ်ပြီးတော့ပေါ့နော် status လုပ်ပြီးတော့ဒီ VPN configuration file ကိုဆွဲပြီးသုံးလို့ရတယ်ဟမ်ဒါဆိုရင် तू က software မလိုဘဲနဲ့သုံးလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီမှာထားပါတော့နော်စာမျက်နှာတွေအများကြီးရှုပ်နေမှာဆိုတော့ကျွန်တော်ခဏလေးပြိတ်လိုက်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာပေါ့နော် download ထဲမှာအဲ download ဆိုတဲ့အပိုင်းထဲမှာကျွန်တော်တို့ဒီမှာသက်ဆိုင်ရာ operating system လိုက် download ဆွဲကြရရှိတယ်ကျွန်တော်တို့က linux မှာသုံးမှာဖြစ်တဲ့အတွက်ဒီမှာ linux ကိုသွားလိုက်မယ်နော်အဲဆိုရင်တို့ကအဲ့ဒီ seminar ကိုရောက်သွားမယ်နော်ဒီနေရာလေးမှာပေါ့နော်အဲကျွန်တော်တို့က RPN ဆိုရင်ဒီမှာ RPN ဆွဲရုံပဲအခုက Kali Linux တို့မဟုတ် Ubuntu ဆိုရင် Debian ဖြစ်တဲ့အတွက် download Debian ပေါ့နော် .deb ကိုဆွဲလိုက်လို့ရတယ်။ထုံးတဲ့နိုင်ပဲကျွန်တော်တို့ save file နဲ့ save လိုက်နော်ဒါဆိုရင်သူက file size ကအရင်သေးတဲ့အတွက်အရပါရဲ့နော်ဒီ download ထဲကိုရောက်သွားပြီဒီမှာတွတ်ကြည့်လို့ရတယ်ပေါ့နော်အဲ့တော့ download ဆိုတဲ့အထဲမှာဒါလေးတွေ့ရမယ်ဟုတ်ပြီနော်ဒါကျွန်တော်တို့ terminal ဖွင့်လိုက်မယ် cd download ဆိုပြီးတော့เนาะကျွန်တော်တို့ကဒီ download စာမျက်နှာလေးကိုဝင်ထားလိုက်မယ်เนาะ ls နဲ့ list ပေါ်ကြည့်မယ်ဆိုရင်ဒီဖိုင်တစ်ဖိုင်ပဲတွေ့ရမှာပေါ့เนาะ sorry အဲ့တော့ကျွန်တော်တို့ဒီဖိုင်တစ်ဖိုင်ကို sorry ဒီဖိုင်ကိုပေါ့เนาะကျွန်တော်တို့က download ဆိုရင်တော့ install လုပ်မယ် install လုပ်ဖို့အတွက်ကြတော့ဒီကျွန်တော်တို့ကရိုးရိုးaccount terminal ကိုပဲဖွင့်ထားတာဖြစ်တဲ့အတွက်ပေါ့နော်ရှေ့မှာ sudo ဆိုတာလေးထည့်ပြီးတော့ yay ပေးရမယ် dpkg เนาะအဲ့တော့ debian package ကို debian package เนาะ install လုပ်ဖို့အတွက် dpkg ကိုသုံးမယ် install ဆိုတော့ -i ပေါ့နော် install သုံးမယ်အဲ့တော့ဘာလို့လဲဆိုတော့ proton vpn ကျွန်တော်ကဒီမှာ define နဲ့ရှိတာဖြစ်တဲ့အတွက်စလုံးလေးမှားစရာမရှိတဲ့အတွက် p yay ပြီးတော့ keyboard က tab key လေးနှိပ်လိုက်ရင်ရပြီเนาะ file name
tu tak lah me, entah lah me. Kalau tonton dah me, cuma ruah sudu tebi tonton lah cerai dah, no? Sudu teh tonton lah cerai dua dini ama di password down me, no? Kalau down lah deh password ku, password ka cuma ruah di kali sesen ni u login wina password cerai, kalau login wina password cerai dua dini ama jaya siapa jaya tebi entah lah yang me. Khusi lah, jangan lu tamin ema pasal siang ni rum bahama poma mahu bu, aisyah gua teri tahu lu, elok jangan lu, pasal siang me, entah lai me, ha, dah soin dua balu le suro di Proton gu, ha, Proton VPN gu, sedas install lu bidai gu, no. No, jangan di ma Proton matong bu tebu suro. ไอ้ก็เลยตัวอีทีเองสิโรก็เนาะเช่นนั้นจริงๆแล้วก็เราจะรู้ดีมั้ยชาร์จเลยได้ข้ามาด้วยเราดาลีไปด้วยเราอินสตอลผิดตัวเราเนาะไอ้เราที่ปงเซียส่วนตัวมาสเตเบิลรีโพสโรรีโพซิทรีเวทเทียดีละเช่นเนาะถ้าอย่างมันรู้จะรู้ไม่ยากละไอ้เราที่มาเอสยูดีโอสุดโอเอฟดีอัปเดตสูบีโอเอฟดีอัปเดตเลยยังเราจิ้มเนาะถ้าเราที่กองไปเลยเราไม่ที่กองรีโพซิทรีเวทอินสตอลลูบีเลยตัวเนาะสโร เป็นเช่นเดียวกันนะคลีอาร์เลยนะไปแล้วสุดโอเอฟดีซัชโปรดอมวีพีเอ็นสวิตช์เชียร์ชาร์จนะโอเคมาดูแล้ววิโปรดอมวีพีเอ็นมีดาแพ็กเกจคลายเนาะได้ด้วยไลน์นะสุดโอเคก็ลองอินสตอลลูเลย Proton VPN star, no? Kono install lo lain. Oh, sorry. So, I need to locate Steve. So, kenai, no? Okay. Teku jen si be install lo lain, no? Belu le. Keyboard ka Tommy option. Sudo sudo ini kena kena teja ini ada, jono sudo sudo ini kena root dami ni change lah, mana? FD install Proton VPN yes, no, and I like you, jono install lah, mana Proton VPN oh. Lalu ini dua lu ada lagi, kono install lu bida mana change, no? FD search Proton VPN charge ini, no? Okay, alam install lebih baik, no? Elok jangan lupa di mana Proton VPN install lagi dah, ni yah, no? No, mah, baju lewat ni mah keyboard lah, jadi nanti netan ni, no? Okay, dah soal jangan lupa di mana Proton VPN lebih charge ya, oh, tapi no, Proton VPN, okay? Elok dah lihat ni video jangan lupa fikir yah, no? Di ni ama aku naruh macam tu terhad account mana, ada account user ni ni password aku jadi terbiro install lalu sorry di sah dong lalu jadi mana. Got it. My channel account, no? My swing, the you are not connected to your PI, no? I don't know what connect to me. That. Kau pada aku di random server mah kena lu dapat, no?
open VPN UDP ကိုတုံးပြီးတော့ကနက်လောက်ထားတယ်လို့တွေ့ရတယ်เนาะကျွန်တော်တို့ဒီမှာ disconnect လုပ်လို့ရတယ်ပြီးတော့ဒီမှာ Japan နဲ့ Netherlands နဲ့ United States တို့ဒီမှာသူပေးထားတဲ့ connect ပေးထားတဲ့ဟာတွေပေါ့เนาะဒါတွေက free သုံးလို့ရတယ်အဲ့တော့ဒါတွေနဲ့ကျွန်တော်တို့ connect လုပ်လို့ရသေးတယ်ဆိုတော့မဆိုးဘူးအဆင်ပြေတယ်လို့ပြောရမှာပေါ့เนาะ VPN အဆင်ပြေသွားပြီဆိုတော့စမ်းကြည့်လို့ရပြီပေါ့เนาะအဲ့တော့ခုနကတုန်းက Tor browser install lulu yavi, or the Luette Hari, Puin Luyavi, a Luwe, no, the Cha Akuni de Maluvene, or Facebook do GitHub to no, the Winomiagari Tom Yavi, no.